ောင်းမဲ့ဆိုတော့ပြောတော့ဖုံညာတစ်ဖက်တလန်းထောက်ကူပြူတာပညာသင်သိကုန်သက်တာဒီလိုတော့ရွာကျူရှင်ကဖုံဖုံပြောမဲ့ဆိုကျူရှင်ကျောင်းကကျောင်းသားတွေဆရာမတွေကကလေးတွေခိုင်းညာခိုင်းသူတို့ပါဦးတို့ဟွာဇာထိုးပန်းတို့ထိုးသွားထိုးကစားဝမ်းစားဝမ်းလေးနဲ့လက်ဖက်ဝိုင်းနဲ့နေပြီးတော့ချိန်တိုင်းလာတာတောင်းတာဒီကွန်ပျူတာဆိုလည်းမရှိဘူးဘာမှမရှိဘူးကွန်ပျူတာနဲ့ဆိုအယုတ်ရဲကြရလိမ့်မယ်ဟောတော့မှတင်သိမိတာကနိုင်ငံတော်ချပြတာလည်းဘယ်တန်ကြီးတက်နေမှမသိဘူးခုကပင်မဆောင်ညာလည်းပြက်စီနာချိုရင်နာခုဟွာစာတင်ကျောင်းနဲ့စာတင်ကျောင်းနဲ့လာတော်သေးနဲ့ခွဲရမှာဖမို့စီမံလည်းလာမရှိဘူးလာတော်သေးနဲ့စာတင်ကျောင်းနဲ့တည်နေတာမှန်ကျမ်းမာရေးနဲ့အညီလာတော်ရဲ့ဆောင်ဘုတ်ကစိတ်နှမ်းဆိုပြန်မှာဒီအကြောင်းပေါက်ကိုရေကန်ကြီးနဲ့ကြာတွေနဲ့တင့်တယ်နေရမှာခုကဟွာပါလေဒေဝဒမြေမျိုးနေမှာတဲ့ဦးကျက်ပြီးတော့ဘာမှမရှိဘူးခုကစာတင်ငိမ်းမစာတင်ကျောင်းတန်ရှင်းရေးလုပ်ပြီးတော့မှန်သောကိုယ့်ရဲ့ကြေးရွာအုတ်ချုပ်ရမှုတွေပိုင်းရောရမိရဖရောဟိုရွာသူရွာသားရောစီစီလုံးလုံးနဲ့လှုပ်ရမှာလှတော့ကရှင်းဆောင်လည်းမရဘူးနောက်လိုက်လည်းမရဘူးအစပဲကောင်းတဲ့အနှောင့်ကြမသေးကြဘူးအခုတက်လိုက်တဲ့ဥက္ခရာလည်းဟိုလိုလိုဒီလိုနဲ့ရောင်60လှုပ်ပြီးတော့ဟွာပါတဲ့ခိုးလိုလိုလိုနဲ့မှန်ဥက္ခရာလုပ်တဲ့ဆိုတာကိုယ့်ရေးရွာကိုတိုးတက်အောင်ခွင့်ပြုအောင်ကျမ်းမာရေးပညာရေးလူမှုရေးစီးပွားရေးတိုးတက်လာခွင့်ပြုအောင်လုပ်ပြရမှာချိန်သိငွေတွေဒုက္ခရောက်တယ်ဟုတ်တယ်မလားတောင်သူတွေနိနာတဲ့ဒီအခုအမေစုကချပေးတဲ့ဆန်တပတ်တခွဲစီနဲ့စီပဲဆန်ဝေလာတော့ရပါရဲ့ကလောင်ဖောက်အားရမှာခொနှစ်ပြီကျော်ကြီးရရှစ်ပြီတောင်မပြေဘူးအဲ့ဒါလေဟိုအမေစုရဲ့ပုံကံလုံးမှမူကြားချတော့ကြည့်ရထောင်းနေဆန်မျိုးချလိုက်တဲ့အမေစုပေးတဲ့အမှတ်တရဆိုပြီးတော့ဒါဆိုရတဲ့မေစုလိုကောင်းတယ်မို့လေခု2000နဲ့4000တည်တဲ့စာတရားဝင်ကြောညာ4000နဲ့2000တည်တဲ့မလားလားရော်လေပြမပုံနေပေးတဲ့အိမ်တော်သူရပေးတဲ့ပေးတယ်ပြီရောစံရတဲ့စီရတဲ့သူမပေးဘူးတဲ့ဆိုတာ4000ကနေပြီးတော့1000ခွဲဖြစ်သွားတာအားကြောင့်မို့ဥက္ခရနဲ့မျိုးတော်သူပေးမယ်ဥက္ခရနဲ့မောင်မသားချင်းတော်သူပေးမယ်ဒီတော့တက်တော့ဆော့မဆော့တာလေဆော့တာရဆော့အောင်မလို့ရပါအဖုံးလေးဥက္ခရနေရရဲ့အဲကြေးရသူကြေးရတာနေရရဲ့ဆယ်ယုံမှုနေရရဲ့ဆယ်ရေးနေရရဲ့လောက်ကြည့်မလို့သူတို့ဝေစားကြပဲသူတို့ဝေစားလို့အာရတော့ကြတော့အာဆန်ရသူမေးစီရတဲ့မေးနေအာတန်းကွဲမားဖြောက်ပြေတာဘယ်ရောက်သွားမသိဘူးအပေါ်ချတဲ့အောက်ကစားပြေတာမေစုကကောင်းတယ်မေစုလိုလူမျိုးစရင်နိုင်ငံတော်ရကဘာမှမရှိဘူးကဘာကိုစောင်းနိုင်တယ်အခုကမြန်မာနိုင်ငံအောက်တန်းကြနာအောက်တန်းကြစိတ်ဓာတ်တွေနဲ့အလူတွေကဟွာဝင်နှဲလို့ပြအောက်တန်းကြသူတွေကဥက္ကဋ္ဌဖြစ်အမတ်ဖြစ်အလုံးမလုံးခွင့်နဲ့လေသူတို့ကနေရာကောင်းရတာတော့ပွဲကြည့်တဲ့ပြေတဲ့တွေပဲရှေ့ကမင်းသမီးနဲ့မင်းသားကြည့်ရပြီးရောဆိုနောက်လူဘလိုနေနေဆိုပြစ်ထားခဲ့တဲ့ဟာတွေကြည့်ပဲမကောင်ပြောရင်နိုင်ငံရေးပြောရကြမှာဒါပြီးတော့နိုင်ငံရေးမနာမလဲဘူးအတိုင်းပြေကိုတော့ချစ်တယ်ဗျအမေစုကိုတော့လေးစားတယ်အမေစုလိုလူမျိုးကြည့်တဲ့အတိုင်းပြေရတိုးတဲ့သူများနိုင်ငံနဲ့ရှေ့တော့အားရှာတဲ့ကိုကဘာကိုကြော်ခါနိုင်ပါဗျတုတ်လှုပ်သွားမှာခုကြကိုမြန်မာနိုင်ငံကတုံအောင်ကဖပဲခွေးဖြစ်ရခွေးဖြစ်ရပဲကျွန်ဖြစ်ရဖြစ်ရပဲဟောသူ့ကျွန်ဘွားရောက်တာရောက်တာပဲဘာလို့မလဲဟိုအပေါ်ရန်တည်ရင်ခုစားပြီးတော့ရအရာအစီနှစ်ထီမတုံတတ်ကြဘူးမြန်မာသူမြန်မာသားတွေကဗမာတွေကခုတရုတ်ကတိတ်လာတာလာတော့ခေါင်းညုံကဝက်လက်ခေါင်းကျန်တော့တာဝက်လက်လက်မရှိတော့ဘူးမြေမျိုးထားတာအောက်ပိုင်းတိုင်းကခေါင်းကျန်တော့တာဒီပြတ်တို့လာတော့နေဘကရေတတားကြီးရေတနစ်တော့ချိန်သိငွေကြတာနဲ့ဒုက္ခရောက်ကြတော့အဲ့လေတွေရောင်းရလေတရုတ်ကသိန်း20တန်းနေတဲ့ဝင်း30တရာချဝယ်တော့ရောင်းတော့ဟောရောင်းတော့ခုတရုတ်လက်ရောက်သွားခုနတ်ပုံနဲ့နတ်ပေါင်းနဲ့ကိုရီးယားတိုင်းပြည်ဖတ်တဲ့ကိုရီးယားမျိုးမှတ်တဲ့စပယ်ရှယ်ပဲတော့ရေကာရာတွေပါနေငါမွေးမိရေကြက်မွေးမိရေစပယ်ရှယ်သခွားလင်းငတိဆိုင်ရတာလေအသေးနာလုံးလို့ဒါပြတော့နည်းနည်းလေးစာမြန်နည်းနည်းလေးစာတန်းဒီလိုဟိုကလောက်မှာနိုင်ငံသားသားလူမျိုးသားကိုယ့်မြန်မာနိုင်ငံမဝင်လာခဲနဲ့ချီချမလာနဲ့ကျွကြလာရင်တို့ရန်သူဆိုတော့ကျူဝေခုတ်ကျူပုံမှန်ညာလောက်ချင်ခုကြတော့ဟိုတရုတ်လက်ထဲကြီးအလိုက်ရတာပါသွားပါပြီဖေဟာဆိုဒီလိုမင်းတက်သိမ်းရတယ်လို့ဖြစ်တယ်